လည်းသင်ခန်းစာတစ်ခုကဘာလဲဆိုလို့ရှိရင်ကိုလုံးလောက်ထားတဲ့ Excel ပေါ်ကပေါ့နော်ရှိရဲမှာရှိတဲ့ data တွေကိုတခြားစုံတယောက်ကဝင်ပြီးဖြတ်ထားမျိုးဒါမှမဟုတ်ဝင်ပြင်တာမျိုးတစ်ခုခုပေါ့နော် format တွေပြောင်းပစ်ထားမျိုးမလုပ်စေချင်ဘူးဆိုရင် protect နော်အဲ့ဒီရှိကိုကာဝယ်ထားလို့ရတယ်နော် password ပေးပြီးတော့သူများပေါ့နော်စကန်ဝက်ပေါ့ password ပေးထားပြီးတော့သူများဝင်ပြင်လို့မရအောင်လို့တို့အားလောက်ထားလို့ရတယ်အဲ့လိုလုပ်ချင်တယ်ဆိုလို့ရှိရင်ဘယ်မှာလဲဘယ် tools ထဲမှာလဲဆိုတော့ review ဆိုတဲ့ tab ထဲမှာရှိရဲတဲ့ okay ဟုတ်ပြီဒါဆိုရင် password သူ့ကို protect လုပ်ရှင်တာဒါကြောင့်မလို့ review tab ကိုတစ်ချက်နှိပ်လိုက်မယ် review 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 เนาะတစ်ချက်နှိပ်လိုက်မယ်ပြီးရင် changes เนาะ changes ဆိုတဲ့ group ထဲမှာ protect sheet စာလေးကိုတစ်ချက်နှိပ်လိုက်မယ်တော်လေးခတ်ထားတဲ့ပုံစံလေးเนาะ protect sheet okay ဒါဆိုရင် protection နဲ့ပတ်သက်တဲ့ dialog box ကြာလာပါပြီဒီလို dialog box ကြာလာပြီဆိုလို့ရှိရင် password to unprotect sheet ရယ်เนาะ password to unprotect sheet ဆိုတာကဘာလဲဆိုလို့ရှိရင် unprotect ပြုလုပ်ဖို့အတွက်ပေါ့เนาะစကားဝတ်တစ်ခုပေါ့အခုဒီရှိကိုသူများဝင်ကျင်လို့မရဘူး password ပြီးတော့မှဝင်ကျင်လို့ရမှာဒါကြောင့်မို့လို့ password တစ်ခုပေးပါပေါ့เนาะအဲ့တော့ password တစ်ခုပေးလိုက်မယ်ကိုက1 2 3ပေါ့เนาะအလွယ်တစ်ခုပေးလိုက်တာเนาะဟုတ်ပြီ password တစ်ခုပေးလိုက်တယ်နမူနာအနေနဲ့ပေးပြီးလို့ရှိရင်ဒီမှာ selected lock cell ရယ် selected unlock cell ဒီနှစ်ခုပဲအမှန်တကလေးထားရမယ်เนาะပြီးတော့ရင် okay လေးကိုတစ်ချက် click လိုက်မယ်ဒါဆိုရင် confirm password တယ်เนาะ re-enter password to proceed เนาะကဲဟုတ်ပြီပထမပေးခဲ့တဲ့ password 1 2 3ကိုပဲပြန်ပြီးတော့ရှိုင်းထည့်လိုက်မယ်เนาะ password နှစ်ခါပေးမယ်ပြီးတော့လို့ရှိရင် okay လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ခုနကမြင်နေရတယ်လို့မျိုးဒီနေရာတွေက sorry ဒီနေရာတွေကအကုန်လုံးကမှိန်ကုန်တာပေါ့နော်မှိန်ကုန်တယ်ဒါဆိုလို့ရှိရင်သူ့ကိုဒါ new တို့ delete တို့ပါဖြတ်လို့လည်းမရတော့ဘူးပေါ့နော် okay ဟုတ်ပြီ home လေးကိုတစ်ချက်ပြန်လိုက်ကြည့်မယ်အခုဆိုလို့ရှိရင်ဒီမှာလေ max cell လောက်တာတို့နော် red test လောက်တာတို့အားလုံးကမှိန်ကုန်တယ်ပေါ့နော်မှိန်ကုန်တယ်ဆိုတာကပြောချင်တဲ့သဘောတရားကဒီရှိကိုပြင်လို့မရတော့ဘူးအခုဆိုကျွန်တော်တစ်ချက်ဖြတ်ကြည့်လိုက်မယ်နော် delete လေးနဲ့ဖြတ်ကြည့်လိုက်မယ် delete နဲ့ဖြတ်ကြည့်ရဆိုလို့ရှိရင်ဒီလိုမျိုး dialog box တစ်ခုကြာလာမယ်ဒါကဘာလဲဆိုရင် the cell or charge that you are trying to change is protect and therefore read only ဒါတဲ့ဖတ်လို့ပဲရမယ်ပေါ့နော်ဒီစာတွေကိုရိုက်ထားတဲ့ data တွေကိုကျွန်တော်ကဖတ်လို့ပဲရမယ်ပြင်လို့မရဘူးတဲ့เนาะအဲ့လိုမျိုးပြောချင်တာတကယ်လို့ပြင်ချင်တယ်ဆိုလို့ရှိရင် unprotect sheet သွားလို့ unprotect sheet လုပ်တယ်ဆိုရင် password အချိန်တွေတည်ရဖို့လိုတာပေါ့နော် okay ကိုတစ်ချက်နှိပ်ပြီးတော့ထပ်လိုက်မယ် okay ဟုတ်ပါပြီဒါဆိုလို့ရှိရင်ကျွန်တော်ကဒါသူများဝင်ပြီးတော့မပြင်အောင်လို့ protect လုပ်တယ်ပေါ့နော် protect လုပ်ထားပြီးတဲ့အခါကျလို့ရှိရင်တော့ကိုပြင်ချင်ရောကိုပြင်ချင်မှပြင်လို့မရဖြစ်သွားမယ်နော်ဒါကြောင့်မို့လို့ဘာပြန်လုပ်ဖို့လိုလဲဆိုတော့ password ပြီးဖို့လိုတယ် password ပြီးပြီး unprotect ပြန်လုပ်ကြမှာပေါ့ဟုတ်ပြီ protect လုပ်တော့ review တက်ထဲမှာလုပ်ခဲ့တာဒါဆိုလို့ရှိရင် unprotect လုပ်မယ်ဆိုလို့ရှိရင်လည်း review တက်လေးကိုတစ်ချက်သွားမယ်ပြီးရင်ပထမတော့ပေါ်နေခဲ့တယ်ကနေဦးမှာပေါ်နေခဲ့တယ် product sheet ဆိုတဲ့နေရာမှာ unprotect sheet ဆိုတာလေးပြောင်းပြီးတော့ပေါ်နေတယ် okay unprotect sheet လေးကိုတစ်ချက်နှိပ်လိုက်မယ်ဒါဆိုလို့ရှိရင်ဒီ unprotect sheet နဲ့ပတ်သက်တဲ့ dialog box ကြာလာပါပြီကြာလာရင် password ရိုက်ရမယ်ဒါဆိုရင်ပထမပေးခဲ့တဲ့ password ကိုရိုက်ခဲ့ရမှာပေါ့ဒါတော့ကျွန်မက password အမှားလေးတစ်ခုလောက်ရိုက်ကြည့်မယ်4 5 6ဆိုပြီးတော့ရိုက်ခဲ့မယ်ပြီးရင် okay လေးနှိပ်လိုက်မယ်ဒါဆိုရင်သူက the password used blind is not correct เนาะဒီအခုပေးလိုက်တဲ့ password ကအခုရိုက်လိုက်တဲ့ password ကမမှန်ဘူးပေါ့နော်ဒါကြောင့်မို့လို့တော့ပြင်လို့မရဘူးပေါ့နော်ပြင်လို့မရဘူးဆိုတော့ဒီလိုမျိုးစာမျိုးကြာလာနိုင်မယ်နော်သူကတော့ caps lock ပွင့်နေသလား caps lock ကိုတစ်ချက်စစ်ဖို့ပြောတာပေါ့နော် okay capital letter နဲ့ရိုက်လို့လားလို့သူကပြောတဲ့သဘော okay ရတယ်ပြဿနာမရှိဘူးကျမတို့က okay နှိပ်လိုက်မယ် password ကမှားတာကိုဟုတ်ပြီဒါဆို password အမှန်လေးနဲ့ဖွင့်ကြည့်အောင် unprotect sheet ကိုနှိပ်လိုက်မယ် password အမှန်1 2 3လို့ပေးထားခဲ့တာဒါလေးကိုနှိပ်ပြီးတော့1 2 3ရိုက်ထည့်မယ်ပြီး okay လေးနှိပ်လိုက်မယ်ဒါဆိုရင်အခုကျမရဲ့ဒီ web ကပြန်ပြင်လို့ရသွားပြီဖြတ်လို့လည်းရသွားပြီပေါ့နော်ဟုတ်ပါပြီဒါကတော့ကိုရိုက်ထားတဲ့ Excel worksheet တွေကိုpassword နဲ့ပိတ်ထားတဲ့ညီကသူများပြင်လို့မရအောင်ပေါ့နော်